ฮัลโหลมิงลาวะทีนี้จะเราเตรียมไปมาเตรียมหาเลยแบบอารมณ์ตีบีตาพี่เราบ้างแต่แบบแม่ตีบีตีบีเนี่ยอันนี้เนี่ยพยายามไปดูจนเราวิดีโอไฟล์เลยลบไปอย่าชิมพี่บ้างเลยจนเราท่านเองอันที่ก็วันละเราแม่โซลูชันจนเราต้องพิมพ์แบบจนเราเชื่อถือได้เอเจนต์กับปนอแต่ยังว่าห้องห้องลีกตัดเชล็อกสิบหกยังยี่จีดัวบ้างพี่ลูกเชื่อท่านเองอันที่ก็เตล่าแม่ดอลล่าปนอไอ้ที่ภาษาฮาเลยแบบตุลาสิลาสุราลายังยังกูกูยี่จีนี่บ้างเลยဘာဖြစ်လို့လဲဆိုလို့ရှိရင်မြန်မာနိုင်ငံသား3ဦးဟာဘန်ကောက်ကိုရောက်ရှိလာတဲ့အခါမှာအေဂျင့်အတုနဲ့ရောက်ရှိလာတာဖြစ်တယ်။ပြီးလို့ရှိရင်လည်းအဲ့ဒါနဲ့မပြီးသေးဘူး။သူတို့ယူလာတဲ့ဒေါ်လာဟာလည်းပြအတုကြီးဖြစ်နေတယ်။အဲ့တော့သူတို့ပြဿနာအကြီးကြီးကြုံတွေ့ရပြီ။ပြဿနာအကြီးကြီးကြုံတွေ့ရတော့ဘာတွေဖြစ်လာလဲဆိုလို့ရှိရင်သူတို့ကိုဒဏ်ငွေအများကြီးရိုက်တယ်လို့နေအိမ်အခြေချုပ်လည်းချလိုက်တယ်ชาปีดาเนี่ยบาผิดล่ะได้เลยဆိုလို့ရှိရင်သူတို့ကို2နှစ်နဲ့6လဒီနိုင်ငံแท้มาဒီနိုင်ငံแท้กันเนี่ยบ่เนาะปีนึงปีนึงไล่တယ်ပေါ့ပြောမှာဆိုလို့ရှင်တော့အာယာဒီနိုင်ငံแท้ဝင်လို့မရတော့ပေါ့2နှစ်နဲ့6လပေါ့အဲ့ဒီတော့အခုကဘာผิดล่ะတော့မလဲဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်ကเนี่ยဝင်လာတော့မဲ့လူတိုင်းတို့တွေက target ထားပြီးတော့စစ်ဆေးမှုတွေအရန်ကိုပြုတ်လို့လာတော့มาဖြစ်တယ်เนาะအဲ့ဒါကြောင့်ဖြစ်နိုင်တယ်ဆိုလို့ရှင်ဒေါ်လာတွေကအတူအစစ်ကဖြစ်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ဘတ်ငွေလေးကိုတော့ယူလာခိုင်းစီခြင်းတယ်ဒေါ်လာထက်စားလို့ရှင်တော့ပေါ့နော်ဘတ်ငွေလေးဒါယူလာတယ်ဆိုလို့ရှင်တော့ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်ကတော့အကြံပြုခြင်းတယ်ဘာဖြစ်လို့လဲဆိုလို့ရှင်အခုနာဒေါ်လာကြီးကအတူဖြစ်နေတယ်ဆိုလို့ရှင်ပို့ပြီးတော့ပြဿနာဖြစ်လာနိုင်တယ်ပေါ့နော်ဒါကြောင့်နည်းနည်းကျွန်တော်တို့ကူးယူဆက်ရမှာပေါ့ကျွန်တော်တို့ဒီလိုလာတော့မယ်လာတော့မယ့်အခါမှာကျွန်တော်တို့ချိတ်ဆက်ထားတဲ့အေဂျင့်ကဘလိုပုံစံမျိုးလဲတေချာလေးပေါ့နော်မေးမြန်းပြီးတော့တေချာလေးကြည့်ပြီးတော့ပေါ့ကျွန်တော်တို့ဂယူးဒစိုက်လေးနဲ့ဒီနိုင်ငံထဲကိုဝင်လာခိုင်းပြီးခြင်းပဲကျွန်တော်တို့ဒီမှာအရေးကြောင်းရှိလို့ကျွန်တော်တို့သဆုံးတစ်ခုအတွက်ကျွန်တော်တို့အရေးကြီးကိစ္စနဲ့လာတဲ့ခါမှာအဲ့ဒီကိစ္စတွေကိုမလုပ်လိုက်ရပဲနဲ့ကိုသွားချင်တဲ့ခီးကိုဖြောင်းဖြောင်းဖြူမသွားလိုက်ပဲအခုလိုမျိုးပြဿနာတွေကြုံတွေ့ရမှာဆိုလို့ရှင်တော့တကယ်ကိုဝမ်းနေစရာကြည်ခွဲစရာကောင်းနေမှာဖြစ်တယ်ဒါကြောင့်မိတ်ဆွေများကအထူးပြန်ပြီးသတိပေးချင်တာကကိုလာမဲ့အေဂျင့်ကဘလိုပုံစံမျိုးလဲပေါ့နော်တယုံဟန်ဖြစ်တလားဆိုတာရယ်ပြီးလို့ရှင်တော့ကိုမဖြစ်မနေယူလာရမယ့်ဒေါ်လာငွေဟာအတုလားအစ်လားဆိုတာလေးကိုတခြားလေးစစ်စစ်ပေးပါဒါမှမဟုတ်လို့ရှင်တော့ဘတ်ငွေဖြစ်ကျပ်ငွေဖြစ်ယူလာပြီးတော့ဒီမှာပြန်ပြီးတော့လဲလဲလို့ရပါတယ်ဆိုတာကိုပြောရင်ကျွန်တော်ရဲ့အတိပေးတဲ့ဗီဒီယိုဖိုင်တွေဒီမှာဆုံးသက်ပေးချင်ပါတယ်ကျေးဇူးများတင်ပါတယ်အဆင်ပြေပါစေ